ခုတခါညီလေးစီသူလုံးနဲ့အတူညောင်ညီငယ်လေးတယောက်ပါပဲအတန်အားရှိရှိနဲ့ပြင်းပြင်းရှားရှားဆိုတတ်တဲ့ဖေးသန်းရှင်အာသာနီကြည့်ပြီးဦးစီးတယ်ဒီပါလေI'm gonna make it right.